အားလုံးပဲမင်္ဂလာပါဘောဘော YouTube Channel ကနေပြီးကြိုဆိုပါရစေ။နော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာမြတ်တဲ့ရေးသားတဲ့ပါရီချဆုံးကံအပိုင်း50နှစ်ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးပြု၍နားဆင်အားပေးကြပါဦးခင်ဗျာ။အခန်း96ပီဂန်တီနေကမြို့ကလေးများထုံးစံမြို့ကငငယ်လေးမြို့လယ်တွင်ပန်းညံတစ်ခုရှိပေတွင်အောက်တိုက်ကလေးဆောက်ထားသည်လမ်းမတိုင်းရှိရှိတလန်ထိုလန်းသည်တခုတည်းသောမြို့လေလန်းဖြစ်သည်ဗန်ညာဤတွင်ဆန်းချောင်းရာစုနေကဆောက်ခဲ့သည်မြို့တော်ခမ်းမတခုရှိခမ်းမမျိုးစင်ထိတ်တွင်ရွှေချင်းသည်ရုတ်ထုတရုတ်ထူထားလျင်မြို့တော်ခမ်းမဤတွင်ကပီးဆိုင်နှစ်ဆိုင်ကုန်ပရိသာဆိုင်တစ်ဆိုင်နှင့်ဟိုတယ်တခုရှိမြို့သူမြို့သားများမှအများအားဖြင့်မြို့ပြင်ပဲနမိုင်းတတော်လောက်တွင်ရှိသည့်ဘိုင်းစကယ်ဆက်ရုံမှာအလုသမားများဖြစ်ကြ၏။မြို့သမီးများကဇာထုပန်တို့ကျွမ်းကျင်သူများဖြစ်ကြ၏။ပြည်နယ်ပေါ်တွင်ထိုင်ကတင်းလုံးချန်နေကြ၏။နေရာသည်ဆိုလျှင်ကမ္ဘာလက်ခီးတွေတွင်ရောက်လာကြ၏။ရှေးအဆောင်ဖြစ်သည့်မြို့တော်ခမ်းမကိုဝင်ကြည့်ကြပြီးဗန်ကျင်တွေတွင်ဘီယာတောက်လေးရှိကြ၏။ဆောင်းနှင်းဆိုလျှင်အလုသမားများသည်ကပီးဆိုင်တွေတွင်ထိုင်ကရည်စည်တန်ရှိရှေကြီးများကိုဖွားရင်နိုင်ငံရေးအကြောင်းတွေကိုညှင်းခုန်တက်ကြ၏စစ်မဖြစ်မီတုန်းကမြို့တော်ဝန်မှာကွန်မြူနီတီအောက်ဖြစ်မြို့တော်ခမ်းမတွင်အလံနှစ်ဖက်လွင်ထား၏ပြင်းတဲ့မြို့သားအလံဖြစ်သည့်၃ရောင်ချဲအလံနှင့်အလံဤမြို့တော်ခမ်းမနိုင်ငံများတွင်ပိုစတာရီယခုတိုင်ရှိသည်ဖက်စစ်ဝါရကြဆုံးပါစေပြည်သူတအူးအတွန်ရှိပါစေဆိုသည့်ကြည်ကြော်တမ်းများဖြစ်ပေးတဲ့ဆွဲထားသည့်တူဒဇင်ပုံကပုံမကျပန်းမကျနေတင်းငွေနေများတွင်ဆိုရင်အလုသမားတွေကချင်းအရက်ကိုတောက်ပြီးကြက်ပွဲတွေတယုံယုံသူနေကမြို့လေရုပ်ရှင်တွင်မရဏအနန်းဆိုသည့်ရုပ်ရှင်ကပြလျင်တမီးရီစာတွဲတွေများကမြို့လေတူမြောင်ပေးတွင်လမ်းလျှောက်ကြရင်ကြာပန်းတွေကိုခုနေကြ၏သူတို့တွေအရာဝင်ချင်းကလည်းအစောကြီးည9နာရီထိုးလျင်လမ်းမတွင်လူသူမရှိတော့မြူရောခမ်းမနိုင်စင်ကနိုင်ကအချိန်ကြတိုင်းတေးသံဆုံးဖြင့်တည်တည်နေမည်လျင်ကလေးအမေကတချင်းလေးတည်းဖြင့်ကလေးသိလျင်ကြောင်ပါရင်မိတန်တူအစီကိုစားပါလို့အသားကိုမြူရန်သူတို့ဤပထမအောင်ဆုံးပုံသည်ဝရယုံနာကအိမ်နှလုံးပေါ်သို့ကြာသွား၏ဘဘဲစရာအဖိုးကြီးတယောက်တည်ပြီးမိမနှစ်ယောက်ဒဏ်ရသွား၏ဒုတိယပုံသည်မြူရောခမ်းမပေါ်သို့တည်တည်ကြာ၏ဗန်ညာနေတွင်အပျက်စီးများဖြင့်ပြဲကျဲလေရွှေချေသိယုတ်သည်အကျိုးအပဲ့အပျက်စီးများကြားတွင်ရောက်နေမြို့သူမြို့သားများသည်မြို့မှထွက်ပြေးကြ၏လူရေ18,000နှင့်လူ100သာကျန်ခဲ့၏အမျိုးသမီးတယောက်အပြာရောင်ကျွေရီသို့ကော်ဖီကရာတစ်လုံးကိုယူလာကမင်းရှောကိုကော်ဖီငဲ့ပြီးရဲဘော်တို့မြို့ကဆုတ်သွားကြတော့မလို့လားအမျိုးသမီးကမေးမဆုတ်ပါဘူးအခုမှရောက်တာမသိပါဘူးရှင်လူတွေပြောတော့စစ်တပ်တွေလည်းထွက်ပြေးမယ်တဲ့ကျမကတော့ထွက်လို့မဖြစ်ဘူးလေမိကြီးကကောင်းကောင်းကျမ်းမာတာမဟုတ်ဘူးစစ်တပ်တွေရှိပါသေးတယ်မသွားသေးဘူးလို့အမိကိုပြောထားရတယ်မေရှောကပြုံးလိုက်သည်မသွားသေးပါဘူးကျွန်တော်တို့ရှိဦးမှာပါလူတွေဖြစ်နေပုံကိုကြည့်ရတာစိတ်မကောင်းစရာကြီးဗျကိုယ့်ရင်ကိုရာကိုပြစ်ပြီးစိတ်ကူးတရားကိုဆွတ်သွားနေကြတယ်ဘယ်သူကမှလည်းတားပေါ်မရဘူးတော်တော်ဟုတ်တယ်လူတွေကျွန်တော်တို့နိုင်ငံကြီးကောင်းဆောင်တွေကလည်းဖင်လန်ကိုရုရှားဝင်တိုက်တော့ဖင်လန်ကိုစစ်ကူတွေပို့မယ်လေးဗာလေးနဲ့အာချေလိုက်ကြတာဟောအခုဂျာမန်တွေလည်းပေါက်လာရောပြေးလိုက်ကြတာအသက်ကြီးကိုလဲနေတာပဲရှက်စရာကောင်းလိုက်တာကောင်းဆောင်ကောင်းသားရှိရင်ဒီလိုဖြစ်မှာမဟုတ်ဘူးအေးလေးဒါတွေမပြောတာကောင်းပါရဲ့စိတ်ချပါကျွန်တော်တို့ဘဲမှမသွားပါဘူးခင်ဗျားအိမ်မှာမြေးတိုက်ကောင်းကောင်းရှိရလားရှိရင်ပစ္စည်းတွေအဲ့ဒီထဲမှာထည့်ထားပြီးအေးအေးဆေးဆေးသာနေကျွန်တော်တို့ရှိတယ်တရင်မူဖေဗရီတီမြို့ကိုပြည်သည့်နည်းနဲ့ကာကွယ်ရန်အမိတ်ရထားပြီးဖြစ်သူကိုကြည်ရသည်ကဘာမှအနေမရှိတဲ့ခတ်ကြောင်ကြောင်လူအရက်ကိုမုန်းလေးမှအိယာဝင်သည်ထိတော့ပြီးတစောင်းပြတ်သက်ပြီးအလှကိုပြောနေတို့ရတွင်ယခုတလောတွင်ဖေဗရီမူပြောင်းလာ၏ပူရီတတိပြောင်းလာပြီဆွဲဆွဲတမန်လှုပ်လာ၏ကင်ဘရီမှဆောက်လာခဲ့စဉ်ကသူတရင်သည်
Yanduo gong gong tai biagi. Damian tai sin the jing tai kibi. Quen chen yi di tadan na segu. Jamanula mop yang yi tola nanga yum yamaga. Jaman to mam yangu ben pansi nanga di. Jaman bongi li yaga. Thru tago tai kai di dwe. Pibri di tadan di otama. Rai pet lagu sui yuga. Liam yangu rai pet mi kem yaki. Tu abu mujao. Tadam yang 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 lagai jai. ဖျူဖျက်ဖြစ်ခြင်းမရှိဘုံကျဲလျင်တစီကိုပြစ်ချနိုင်ငယ်ဒုတိုင်အောင်ဒုတက်သည်ရှေ့ရွဲ့တွင်တတသောမမတဘောကြဆုံးငယ်ဖေပါရီကိုဆိုင်ရကပွေလူတွေပေးသည့်ခါတွင်ရှက်အံဖြစ်နေသူကိုဆိုင်ရကခုခံရအမိန်ပေးသည့်ခါတွင်ဖေရီသည်ကြောင်းအံအံဖြစ်လျက်ရှိဖြစ်သည့်နည်းနှင့်ကာဝေးရမည်ဟုအမိန်ပေးရသည်ကလွေဂျာမန်တို့ကတင်ကားကြီးတွေနဲ့တက်လာပြန် တို့မျိုးကိုမြေတို့လို့ရွေးထင်ရမည်နိမေရှောသည်တတားတွေထဲတွင်လူချစ်လူခင်များသူဖြစ်ကြောင်းဖေဗရီတည်သည်ဘုံမူကြီးကွေရီယာကထိတ်လန့်ကတက်ခွင်းတစ်ခွဲကိုဖြတ်ပြည့်ရန်အမိန်ပေးသည့်ခါတွင်ဖေဗရီကကန်ကွေလီဟတ်တွင်ဖြစ်ခဲ့သည့်တက်တွင်အာနာပီဆာမှုအကြောင်းကိုလည်းမပြောတော့အရေးတကြီးစောင့်မျက်ချက်တစ်ခုချတော်မြေဆိုလျင်ဖေဗရီတည်မေရှောကိုတိုင်မြင်မယ်ကဲ ရဲဘော်ကြီးတောင်းကွိစုတ်ဘယ်လိုထင်လဲဦးမေးတယ်ယခုဒီကြေးလဲထူထူကျွန်တော်တို့ကခံတိုင်းတင်နေထင်တာပဲမေရှောကဖြစ်ပါတီကဘယ်လိုညွှန်ကြားထားသည်ကိုမေရှောမသိပါတီနဲ့အဆက်ပြစ်နေသည်မှာကြာလာပြီထို့ကြောင့်ကိုအူနောင်းနဲ့ကိုစင်စားရွေးဆုံးဖြတ်ရတော့ဤမေရှောကတွေ့ဝင်နေရင်မဖြစ်စုံဆိုင်နေရင်မဖြစ်ကွန်မြူနတီများသည့်တတိကြောင့်သူများမဟုတ်တာရဲသူများဖြစ်ကြောင်းပြရမည်ပြဿနာကကြီးတော့တက်စ တလားဒီယာစသည်တို့၏ပြဿနာမဟုတ်ယင်းသည့်ပြည်ကြီးအတွက်တိုင်ရေးမတိုင်ရေးပြဿနာဖြစ်ယန္တုကနေရကရောက်နေပြီအချို့ကလက်ထိတ်များကိုပေးကြ၏အချို့ကဘုံများကိုပေးကြ၏နာစီတို့လာနေကြပြီဒင်းတို့သည်ဂျာမန်ကွန်မြူနီကောင်းဆောင်သေးမင်းကိုတတ်ခဲ့ကြသူများဖြစ်စပေဘီကိုလဝကတ်တိုင်မော်တွင်တင်ခဲ့ကြသူများဖြစ်ဒင်းတို့သည်မြမမင်း၏သေးကောင်းစသည့်စစ်ကဲတော်ကြီးစစ်ကဲတော်မင်းများဖြစ်ကြ၏ ဒီရင်တွင်လည်းဖက်စစ်ကိုင်းသားများရှိကြ၏ဂါရီဂျူဂရန်နေပြီးကစသည်တို့သည်ဟေဒလာ၏မိတ်ဆွေများဖြစ်ကြ၏ငင်းချံ၍အပူပင်ကင်းသောပြင်းသစ်ပြည်သည်မရှိသောပြင်းသစ်ပြည်သည်သူတို့လက်ခုပ်ထဲကရေဖြစ်ရောက်နေရပြီတခြားမပြောနှင့်ဒီမြုပ်ကလေးမှာပြည့်စည်တွေတပုံတပင်မိုးယုံတို့သည့်အမျိုးသမီးတွေကတူနေသည်ကျမတို့ကိုဒီလိုပြစ်သွားတော့မှလားဟုမေးကြ၏မေရှောသည် မြို့တော်ခမ်းမအဆောက်အုံပြည့်စည်တွေကိုကြည်ဒီအဆောက်ကိုမမောက်ကမာလီကယင်းလင်းစန်းတည်ရေးဤပလဲတကုန်းဟုခေါ်ခဲ့ဘူး၏နိုင်ရတစ်ခုပေါ်တွင်ပေါင်ပုံငင်းချင်းနှင့်လွတ်လပ်ခွင့်ဟုသောပိုစတာတပိုင်းတစ်စကိုမြင်ရသည်ထောက်ကူအောင်36ခုနှစ်ကတပိတ်တွင်အလံတွင်တချင်းတွေကိုသူအမှတ်ရ၏သူတို့အမိတိုင်းပြည်ကြီးဖြစ်သည့်ပြည်သည့်ပြည်ကြီးသည့်ကံမကောင်းဒီလိုကံမကောင်းသည့်အခြေမျိုးတွင်အမိတိုင်
သူငငယ်တော့ကရောက်ခဲ့ဘူးသည်စပိုင်တွေကတောင်တန်းတွေတောင်ကြားတွေစီးသွယ်ကြဆင်းနေသည့်ဆန်းကြောင်းလေးတွေစိန်လန်တာပါနေသည့်စကြေကြီးတွေပြီးတော့ပါရီမိမိမွေးဖွားကြည်ပြင်းခဲ့ရာဖြစ်သည့်ပါရီပြလဲလဲအိမ်များနဲ့အပြုံးတွေပေါ်သည့်ပါရီသူ့ရဲ့ဘော်ကျင်းတော်ကြဆုံးပြီးသူ့မိကလိမီယခုတိုင်အသက်ရှင်နေခဲ့ရာပါရီပြီးတော့ဒင်းနီရှိရာပါသည်ဒင်းနီနဲ့ပါရီအဲလာပိုင်းအဲလာပိုင်းပွင့်များလို့မျက်လုံးပြပြလေးနဲ့အားနွယ်သည့်မိန်းကလေးကိုသူကာကွယ်ပေးနေမှသူ့ဘာသာသူသည်တနေ့လုံးကရုတ်ချင်းတွေကိုသူတူးနေသဲအိတ်တွေကိုသဲအိတ်တွေထဲသို့သဲတွေထည့်နေလင်းရင်ပြည့်အမြောင်များနဲ့ဆက်တနတ်များကိုတစ်ခတ်တွေဖုံးကွယ်ရ၏ညနေပိုင်းတွင်ဖေဗရီသည်စစ်ဌာနချုပ်နှင့်အဆက်အသွယ်ရ၏ခုရန်သူကိုနေရာတိုင်းမှာတိုက်နေတယ်ခင်ဗျားတို့စီကိုတက်ကူပို့ပေးမယ်ဆိုရင်ဒုတိယတိုင်ကိုနောက်ဖြားတက်ဖြစ်ထားပြီးဆုတ်ခဲ့မေရှောသည်စက်ရုံကိုကြည့်နေစက်ရုံတွင်ဆက်တနတ်များကိုဆင်ထားခဲ့ကြ၏တမန်နေ့ကစက်ရုံကိုဘုံကျဲခဲ့ကြ၏မနေ့ကတမန်လုံးမူးရွာနေသဖြင့်စက်ရုံသားကဘုံကျဲနေတွင်ရေတွေအိုင်နေရှိစက်ကရိယာစိတ်ပိုင်းချူကရေအိုင်ထဲမှာတပိုင်းလေးစားပေါ်နေကြ၏
A cha, say on me the coochie de dubu, take said jitlo, a combagri, jenny de. Name on jibo to go piano laya dine, may show when that way. Sabiacine, Korea does a blamago, may show chitty, the boy jaddy. Sadrigo, tashi reku do tea. Lego says Sandro, Jenny car, jing like, chodi car, choline, Lure, bumpy nija mini, Velumiani, tanja mini, Lure, lolo, chijai, Yoshimu, Chickemu, Sandrigo, Lujin, down da jai. Do ya dwe, Benajiga, line of Uru, Johnny Javi. Google, ye bobo or minetu sandiai. Do gambo, long gambo, yabdo mi matino. The line of Jared, do name you near of meeting, do ya drink in Samashi. A jadum ya jay ke on yami. Bia, ligri. Do shenedo, she ke jaomi. Kaleri jay ke jaomi. Bio, dini le jenge omi. Throw the say on jimiago sao jalemi. Nega throwdri, legwene mapcha yi chi ke jai. Kaubene go ninga ya de pien, kaubene de go yai. Medilene, kaubeno yemi do machido. No wabde mu, pien yi, yu jaomi. Bawaga and I you leave me, do ya doing your cool lolo say, a chinning a moo ye mozia. Make sure the new nigger grow jimbe do lagi, do ye bom yadi, you go, bellu ting the entire me. Bellu diami salvi, sunu nijai. The road that way, susubama, lu doya joda she. Jamano drain, ting are she. Make sure a drugo, apiga, spain, and twiggy yadi, a twitch of yago jobi. The cardly, Chito Bega, Lu don't say love, she did. Yendu Bega, Tayin Tin Lone, Ting out the lion or Lebby Bone, and not cut the dabby. The Charlie Bama Mishibuli, Chito Rega, Bibi Sude Gongli de Pieta, Ting out she see love Piedari. Cook Ting Ariga, a Gigi Ribia. Bido, Tigan Tamia read that hurry. The Gongi Ribia full of Malay Rutini, Yavari, a Yiji Daga, say Deba. Spain might take that Darilu, that the Gamu, say that Gamu Velude. Eddie that Dariga, Temube. Tani, Kerila, Aumiari. Eddie Makuga, Yonji Jenna, Daidagubia, Bajan Taidesra. Diane Ludiga Lentide. Akua Garo, Bajan Diamandibu, Bamadine. K, Joe Mimi. Chido Bedu at the Kenijarale, Bedu Gagwe Bini Jarale, Tesagula, Mishoga Chechemabi. Do go rang a laser with a walk. Do you arrange Chimbiabu with the Ashi the hood tinny? Mahobabu, Mahobabu. Deluded General Tide Dambo. Deluded Nama Sin Shiame. A Kuhaga, General Tide Yikisa. A mule the middle go matribula. The Royal Jarriha, General Lube, Simi Bingo, Young Jarri. General Mijigo, General Meso Naimu. Diniama Community go Namuna Yame. Shishimbioye, Diarigo, Songlayara, Luebari. Menega, Jones at the Kugu, General Yakede. Do the Gambion Nijay, Yagwe, the Nidiku, Pagwe, the Nidiku, Bolai. I am a demi and lay yaw la de, but a mouse on Jizam Yaki. Piotr di, Gong and Yedwe, a ye beyond Zabuni, the Tibu and Glim Yago Miai. Pagwe, the Niga Josia. Ebon dies only in all, name it for me, and type where Pitobi Tinny. Make sure the singing at Pitoi, Ninzam Yajahu Tinai. Do ya do him ho? Singing a pido di canzaje di a drama la jempi. Satanago, Catine, so la di cardema, singing guy. Singamini lao nini. Niloni di, a shiva gonga ma dini to a bolai. Legrima bema, get to di di lingu jayai. Gian yadwin, nizi eight years of beauty. Through alone, they see the shijai. Michaudi, dini go a mayani. Spring marongalo, dini go lueni. Dini yonga nuititi. No can we got near Jabia? Dini go de mumiligo, am I? The chee? Diwaro, Dimiane, Bijarome, Temaye, who dia te ye yomi. Dijay di, now beyond the archibo. Dijay di, a ye di the eche. Line yami eche, do ya dwe, do macha. Dini in outer duyaromi mo, who do me the dwe, when a jim pimi. Jama ding amyaga, do myong nado, tell our javi. The chee sunyale. Kabami ji di o hi ni di hu ti yai. Mi shou di February go len ji lai. February ga le gu wu yen bia lai. Te chalau san jim la. A den ya di si ni jai.
Teruga sa chale metene. Chudu shide niago tibon yare. Mechoga ye lai. Kesa mishibau. Spay ma twig everybody. The governor got to be my dear diana muba. Can jam at the room, Messiah Babu. Chudu, can I mamma, Michel? Can I marry? Benelli. Go now, you're doing jam and you got not a jane, I say. I'm yell damn yadi. Gaso mumo jadi amyago. Does as if you are poor quay be like. Michel, don't go out, Godwin. Yendu ding at the me ho ho, dog lonely is she. The weather, I'll look in a mabu. Jamma Modo sang it damn yadi. She said, Medeyebe, yenny die. Eden ding on yaga, she got the labi. Then I yay, later need him yago, nature doy. Quit darigua. Tracy, cheese, go lubo go be a name yiddy. He really oi. The quamu am your senti jadoi. The jaji diote macanero. To jaw, need I to send me aye. He really miss your nado. When I'm out the labi. Chabu, chasa. Bidu yorama, now tone so tailor. Only to the Lamiago Jabi now, Nina Jadimidi. The mini law, the night on Macquechani, but whether it is that I bore lie. Miss Odi, baby Lego Logi, let you do it, Billy. Shit that too. Do you have a Miss Malona, Jahan let me do? Not get busy hot. Not get quima da Jamani. Mom, then me lau ching out way, showing on the rainy day, Daisy Lia Kabaloga jibodu, yaji miago pepianai. Beca them yamajaya. All the nule majaya. De ayadu yavili, to de se mui, peso tajingu kayadine, ninu jim abujaro. Now de ayadu miago, lori gaji miabi de najai. Misho illego, yevo miaga peti si bijai. Do yadu and lori gabi like the jim abu? Chaso du yung najai. Then you bone and eddy yinu nugu taujai. GJ Naman Pidu Yakedu, Dru Alo, Ako Mobani Jai. Union Ole Mabio Naya, a den Yarama, Regu Dole, and on the Agondi Yatuku, Dru Jayi Sin Ami Jai. A Chamaho, Mugo Landa di Yendrui Tusigu, Dru Jayi, Dola Ninety Sudi Chepi. Pibri di Michon and Lu Shalaga. Chiju are a yebo. Don't we so ye? Spain Maroa come out bay silly. Bo? Did I want to come out so much? I did way. Nayamuga, Kamiago, Yaru do Bejine. I made Janoga, Anna Shilu, Pia Mesuye, Kamiago, Jano, Bojo Kenny, to give it. The Ruga Bureau, Kamiaga, dominated. The Royal Yagone, Yellowme. Kamia Bazura to do the Gabo. Pivity, Yellow Yago, Bola be now. Ye would him rango to Jay Molai. Jano, Dama Tanajun said, We are on Josiah Ome. Idringo Tanajo go boyami. Tanajo ne said the yadi cardwe, Mamma, the two jahami and joy. Yoni di dango jayai. Yogo, pity nibi and tame ye, who, Menina drogo may be gay. Yenijaro, said Tanajo di, do table miago na tambina. Among who can will you be, yes, so lagero, who josini. Ya? Babiloli. Yes, okay. Jero daddy, yes, soonly. We really telephone quago, sound chalibi. Bojo de Babu Jole, what? Lagaludi. That's about it. I'm you, young sonny yari. Meshoga, do ye ever miago joy? Along my good dijabi, ye do not sagama joja. Nay, don't Jones a ye, nay ye biro. You don't come back switching the yogly. Nay, you can biro. We are young to eat the coffee gralego, kaitare, you the me. Nay, you can biro. Mamma made in it, child, take Lenny let me alone with ye. Pondo de Lenny shall be Michel Shalla gay, she la like dealer. So be a dealer, she la like Bobby. Monday Jane, they say Boone, a bush in Edwin, Almuego yakne to me like I. Almuin, yellow yadi, go be grago, kaita de, a mule me, yellow yalo, la babai. Do yadwin, yaku, Machido. Nay, don't chessia, amay ye. A can, conesco. Yasoli a body de, a titty the dojine duty. Yalele, lend me winkling yabe machido. Yin tayadi. And all an amyago yet dance a be, mabone gamyago sissy. Shari midi lendwe, none of the magi dia upan kayai.
ရန်သူလင်းရင်မြန်ကိုအချက်ပြတော့ကြောင်းဟုဆိုဤတရှိုးရီလေဒီတက်သားတွေရောက်နေပြီခုသတင်းတွေဖြစ်နေပါရီမျိုးရဲတွေရုပ်ဖြတ်ထားသည့်ဂျာမန်စစ်သား၄တောင်းရှိသည်ခုလူတွေကပြောနေကြပါရီကျွေးရဲ့မာကန်တက်သားသုံးကိုဖမ်းရင်မင်းတဲကအမိန်ပေးလိုက်သူတို့အိတ်ထဲတွင်အီတလီလေးစာနဲ့လင်းမြန်ပြည့်အမြောက်စခန်းကိုမှတ်သားပြသည့်ပါရီမျိုးပုံတွေတွေ့တော့ကြောင်းဖြစ်ပါရီကျူးဒေါသထွက်နေပြီ ရိုးသားတဲ့ပြင်သစ်ပြီးချစ်တွေကိုဘာဖြစ်လို့ဖမ်းရတာလဲမေးနောက်တနေ့မနေ့တွင်အမားခံ၃ရောက်ကိုဆိုင်ရာကပြန်လွန်လာ၏ပါရီကျွေးမိမာကငိုနေမငိုပါနဲ့ကွာမငိုပါနဲ့ဂျာမန်တွေလာတော့မှာပါပြင်သစ်ပြည်ကိုဘဲသူတွေကဲတယ်မလိုက်မဲတော့မသိဘူးမာရှယ်ပေတင်းများဖြစ်မလားညမမြဘော်တွင်စစ်ပြေးဒုက္ခတွေကိုမြင်ရ၏ဘူရာယိုတဝိုက်တွင်ရောင်းလဲလဲနေငေးကြောင်းကြောင်းသောညလုံးများဖြင့်ပါရီမျိုးကြီ
Car driver Miaga, Hongo, the Bobo Diga. Say it, Jimmo Dodi, die, a chinny. Sibi to car de Miago, Bama Bumaja. Throw not at a jump of where than we so tardy name. Mima Jimiaga, Momo of ye lambe plap on a tiny jay. Throw Nado, Dure wine on laga. Throw la di yeti dago mejai. Say the throw ne, alone week one day, the who. Bari mildu milda Miaga, teenager day. Then I'm Yagale, no, we be my bind with your bonny day. That way, my jungle, ye need a day. Jamanuga, they do that dabbing. Judo down, Menelo on Bigayade, who doga de Miaga, Biodi Kajaro. Body de, don't know chachas up you like. Belay Miaga, why will not only the Lugo, Mount Ojai? Pajon, see me chamada, Pibia de go, not on Jinjadani. So ye dead to Miaga, J don't let she swim your ten Bijai. Xiao Nyai, a chugamu, a low low me. Yang way, Pogamie, Bio me, Shui me. Yo yo de den pity nigga san yu, big target di, Gabrik, a way miago, bien puyen, Renza miaga, yi jai. The Tamakaba said Dongalo, digong nigo, mountain name, Mabawa, Mabune, Mabune. Lujiriga, lungerigo, net de jai. Mache be de di, bien de bijigo, get in and miku, lila mayoji. Bojo gigan di laga. A child out to go 80 bed to go to the law. In the Bijigo get in an enemy, be la mayo. Be la de, a poda yet an apia de, Bajiga miago, a sende tobo be a setai. Do anyway, Menelema de nyene mucho de tea, to the net than no jani yai. Let the Mariga way like to lie, do Bijiga miaga loye, a child babo ma simweza. Bajiga miago, the dame made you out to enter the be la de, do Bajiga miago, a ye did ye pinny. Now, the name of Yago, Mamchen Lanoji. Say, John, maybe so the Echego, Bila Devi. Surely, Yemi, Sibi Domi, Echego da, sound your name. Sana diga Ningwezia, do ya duen, do Ningwe Mudwen, Dona got solie. Mia Lunya, so ye done it to Mialomia duen, Dona young up, you bienny. Bajamia, Beku do a jobe jamia pili dimity. The name is a yinny tenya de yam yimity. Me the go be de yam yimity. Along go say nigh. Mondi. Jaman de gole mondi. Taladia tesane. Community gole moi. England ye tenya vendi sebo miagule moi. Then ya be beta de. But ye got the daji go ji. Naga go duji. A be younga. Do England ye do shim yimity. Yasmin banwari to attend the do chenega. Bamon Glulene, one genya debi modu, Neoni Pajan even go meoni. Bari di Yenu letter do jagabi. Do yabi? Nibao, Nibao. Bari do ya bamino, she say you tell me sulin, me do lo mini. Mapinai? Edo me, me do come on mapinai. Jama yago, bari do ne yet denny, don't yet denny, nigong, nigwip you gong yumi. Pressing lumu e bowing me mugo. Jina dong, and then they like your gong like your me. To not remove, Yenya is a joke to me, mocha. As in a Lorraine, the beginning of Chamanu Jadwin. But mena yadi, poncha down little way, over gula, dibe yala. But a mark about same, but I mean, Chamanle. Sibi di not bientile, you could pay, Chamanle. Star of you the Chamanu letter dwe, and it is a domo, and it is a yaw gong yawny lemmy. Do yadwin, yaw bazili, yaw bazi.
ညင်းညင်းနဲ့လဲရမိတာမဟုတ်လို့သူဆိုရင်ဒီအချက်တစ်ချက်မှုရှိသည်အကယ်၍အင်္ဂလိပ်နိုင်ငံဝန်ချာချီသည်ယင်းနေ့ဦးကြီးချုပ်ရင်းတော်အားစစ်ကိုစစ်တိုင်ရန်ဖိအားပေးလျင်ညီတို့လုံမည်နီစင်စစ်တော်ယင်းနေ့ပြည်သည်ဗြိတိရှားဤဒိုမီနီယံမြတာတာများသာဒီနေရာရောက်တွင်ပြီးလာရှိဆက်မတွေ့တော့ချောင်းတို့ဟိုဆိုကအစီကံများနဲ့လက်သမားများကိုစိတ်ဆိုးမှန်ဆိုးပြင်ကြည်သူတို့အဖို့တော့အင်းရများသည့်ပါယင
ตะกาวมาคองลอนแตงโกเจยอะปีนอกตะสะဝင်ลายตะสะโกเมียนลายยะทะเพียงปีละสีตะตาอะยะตวายมอเซ่ทุเลเพียงเนเป้งจ้องเนี่ยชีติตะสะโกเมียนยะทะเพียงปีละจีนะตวายนะคองจีปุ่ยตุ่ยบิบอกวาดีชุงจีโกเด้นมาตาရှင်ปลิสิตะสะกาตะเรนตุเพียงสายมาเซ่เป้งโกจรเราไก่ปิเนเนเฉยตรงกะอะเนบัวนี่เดปะตะนา ပါရှယ်ပေတင်းကိုကျွန်တော်တို့ကပ်ပိနေတဲ့ခြေတုံးကအငင်းပွားနေတဲ့ပြဿနာတွေပြီးလဲသွားလိမ့်မယ်ဆိုတဲ့မျှော်လင့်ချက်နဲ့ထည့်ခဲ့တာပဲဗျဒါပေမဲ့ပြဿနာကမရှင်းနေပြင်တနေ့တစ်ချမ်းရှုပ်ရှုပ်လာတယ်အခုခမည်းတော်စိတ်မချမ်းသာစရာတရင်တစ်ခုပြောအောင်မယ်အခုဗလိဂျီယံပြင်ကလက်နဲ့ချပြီးလို့ကြေညာလိုက်ပြီတယ်ဆာကဘီလာကိုစိုက်ကြည့်နေဘီလာဒီသူ့တစ်ဖက်တက်မြတ်မှန်ကိုတစ်ဖက
သူစစ်တင်တာပြီးကျိုးဘိုးကျိုးဘလိန်ချာကိုတော့အတိလေးပါလိမ့်မပေးဘူးဘယ်လိုကျန်စစ်တပ်ဖို့ဘယ်လောက်ရင်နာစရာကောင်းလဲဘယ်လိုကျန်ဘရင်ရဲ့ခမဲတော်ကြီးကိုတော့ကြီးမြတ်တော်မူသောဘဝရှင်မင်းတရားကြီးလို့ခေါ်ကြတာပဲဗျသူသားကြတော့ဆင်းလန်းမှုအပေါင်းနဲ့အရှင်လို့ရာဇဝင်မှာတွင်ကြံခဲ့လိမ့်မယ်ဘယ်လိုကျန်ဘရင်အနေနဲ့ကြည်တော့မှန်သားပဲဗျဘီလာကအေးဆက်ဆက်ပြန်ပြောဤ တဲ့မြတ်သူဘာလုံးနိုင်မှာရောခါလေကြတော့လေလက်နဲ့ချအညံ့ခံခြင်းကတဲကောင်းပီသားတဲ့အပြုံမျိုးတစ်ခုဖြစ်နေတတ်တယ်ဗျနေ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 သားပါဦးဒီလိုတဲကောင်းပီသားတဲ့အလိုမျိုးကျွန်တော်တို့လုပ်ဖို့ရှိရင်ဟေဒရာကကျွန်တော်တို့ကိုဘယ်လောက်အနိုင်ကျင့်ကျင့်တောင်းဆိုလာမယ်ထင်တယ်တွေးမိရလားအဲ့စစ်နေကိုတောင်းမယ်ဗျစိတ်မထင်ရင်လီလီကိုတော့တောင်းချင်တောင်းအောင်ပါဒါကမျိုးလို့စောစောကြီးကစဉ်းစားဖို့ကောင်
ကျွန်တော်တို့အားလုံးကိုတနက်တစ်ချက်မှမဖောက်ဘဲဆုံးလုပ်ခဲ့ကြတယ်အမှန်တော့ညနေမှာချိန်ပါလေအရှုပ်ပေးကြတယ်ကျွန်တော်တို့စာပြီးအရှုံးပေါ်နေပါပြီဒါပေမဲ့တအားကိုခင်ဗျားကန့်ကွက်ခဲ့သလားနော်မကန့်ကွက်ခဲ့ဘူးခင်ဗျားကိုယ်တိုင်အစိုးရအဖွဲ့ထဲဝင်ပြီးလုပ်ခဲ့တယ်နေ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 စားမအောင်အဲ့တော့ကခင်ဗျားကမထောက်ခံခဲ့ဘူးလားကျွန်တော်တို့ဘာကြောင့်ရှင်ရတဲ့အတင်လဲကျွန်တော်တို့
Tabago, a loche nine lizard that may yamelo. Lo the mariga, don't so rekama, come ya talk and get it. Samulong and we go, pay you be a piano, bed the relocatory. Mamma and Yamsan's baby Vincema, children went out bed the relocatory. Come out of dream, hola. Come out of socially gone on, when you joke, balloon bobby. Mussolini go, my pitch, yan sagelu, generua, Italy next to San Yip Yagini. Come out to Lara Chicharo. Spring up, Frank Google, dollar to our boss again. Frank Google, Yanaro, Camaro, Bama, Titi, Malone, and Gabe. Dini Abhi, Camaro has spring up, Fessy, Frank Google, Kuni Gay. Tell out me again, Alumio, a day when she did Alumio, the karma Matubu. Desire daddy, the baby Jerai. No matter the Balono, Sailu Shaga the Miago, Yakuma, don't Charlie Dine. We lag up, yet down with Joey. Another came at the two and the Sagampio than ever two. Quit about honey did than a duni. The Ronya di, a chain dojamia, the Ago dia of Yanlan Susuini jai. A digger little red way, the Ago dia chow chow gay di gisamia, Susuita camumia. Little red way, a quabia picket di gisamiago, Yangoga. Then you made it, I can eat jai. Tessa di, chechen the rib yan yalaga, cho di lai. Gay gay gay. Tobabi tobabia. Yago dia name make us up Johnny Lope, Ama Tum Lara Babu. Emiani and Pete Lobe at the water taliba. A yidida got general changing in new nubu el dure. A chiniga to roll soon navy. A good general lara got the chanke samobu. Dami chiniga yiji navy. Dilo chima, a
အများလို့လို့အစဉ်လာရှိတဲ့ခေါင်းဆောင်တွေဘေးထွက်ထိုင်နေလို့မကောင်းဘူး။ဝန်ကြီးဖွဲ့တဲ့ကိုဝင်လို့ပို့တင်တယ်။ဒါကိုစဉ်းစားဖို့လာပြောတာပဲ။ဒီချိန်မှာပါတီစုံအဖွဲ့စုံအစိုးရအဖွဲ့မှပါဝင်ဖို့လိုတယ်။ပါတီတစ်ခုကတက်အစိုးရလောက်လား။အစိုးရအဖွဲ့အကြက်တဲတွေပြုတ်ကျသွားလား။နောက်တစ်ခါတခြားအစိုးရအဖွဲ့ကပြန်တက်လာလိုက်ဆိုရင်နိုင်ငံသားမှအမြင်ကောင်းမှာမဟုတ်ဘူး။ဒါကြောင့
ကျွန်တော်တို့တလားတရားကိုဝိုင်းပေးရလိမ့်မယ်ဒီလိုလုပ်လို့ပြင်သစ်ပြည်ကြီးပြတ်တော်မတဲ့ဖြစ်ခဲ့ပြီဝင်းကြီးဘုရားမှာအချပြောင်းလိုက်လို့ရှိမယ်ပြန်ဖွင့်ရင်စာရုပ်ကိုပြန်ထည့်တော့ဘူးဘော့ဒွန်နဲ့ sorry ဘော့ဒွန်နဲ့ဘရိုဘိုကိုတော့ပြန်ထည့်ရလိမ့်မယ်ဒီလိုတွေကောင်းကောင်းအလုပ်လုပ်တယ်ဗျခင်ဗျားကတော့မပါလို့မဖြစ်ပါဘူးတိုင်းပြည်ရဲ့ဝိညာဉ်ဆိုတဲ့ဟိုတဲ့အသွေးသားဆိုတဲ့မန်နေပြီးတော့ခင်ဗျားတို့ဆိုရှယ်လေးကောင်းသောတရားပါလာရင်အလုပ်သမားလူတွေစားရည်လေ